မင်္ဂလာပါခင်ဗျာ။ဟောဟောဒီနေ့အားရရဲ့မှာမြို့ပြရဟိုသူကလည်းဒီနေ့ကတော့ half time ပေါ့နော်။ဒီဘောလည်းကားကြီးလေးရတဲ့နားထားတဲ့ခြေဆိုတော့သမီးလေးဟိုသွားကျင်တဲ့နေရာလေးပေါ့နော်။အဲ့ဒါလေးကိုလိုက်ပို့ခဲ့တာပါ။ဒီကမုန်းခွေဟော။သမီးလေးဘာတွေစားနေလဲတဲ့မကျ။သမီးလေးဘာတွေကြားနေရဲ့တဲ့ပြောပါလိုက်။ခေါက်ဆွဲလို့ပြောလိုက်ခေါက်ဆွဲလို့။ပကျွန်ပကျွန်ကြားတယ်လို့ပြောလိုက်လေ။ဘာကြားရဲ့တဲ့။ပြောလိုက်လေ။ဘယ်မှာ။အေး။ကြာအခုအရန်ချက်တက်နေတာဆိုတာဟော။အခုနှစ်နှစ်မပြည့်သေးဘူးညီမလေးဟုတ်ဟုတ်နှစ်နှစ်မပြည့်သေးဘူးအခုအင်းကသမင်းတွေပါတယ်စားဖို့အတွက်ပြီးတော့အခုစားတယ်နှုတ်တော့နည်းနည်းတော့ဖြတ်တာပေါ့အခုလောဆယ်ပေါင်းတော့52ပေါင်ရှိတယ်အသက်ကတော့နှစ်နှစ်မပြည့်သေးဘူးအဲဟုတ်ဟုတ်တယ်ဟုတ်တယ်ပေါင်များတယ်ဒါပေမဲ့မွေးတော့5ပေါင်ပဲရှိတယ်မွေးတော့5ပေါင်ပဲရှိတယ်ဒီကလေးလေးကသူကဘယ်လိုကောင်းလဲဆိုတော့အခုအကုန်လုံးအရန်တည်တယ်ဟိုသမီးကိုယ့်ရဲ့သမီးအငယ်ဆုံးလေးပေါ့နော်ဒါဟုတ်သမီးငယ်ဆုံးဒါပေမဲ့ तू อ่ะအရန်ဟိုထူးကြတယ်ဗောနော် तू ရဲ့ sense တွေပါတွေကအရန်ထူးကြတယ် तू ရိုက်လို့မရဘူးဆူလို့မရဘူးအဲ့လိုရိုက်တာတို့ဆူတာတို့ဖြစ်ရင်အဲ့ဆူတဲ့လူကအဲ့လိုတစုံတစ်ခုဖြစ်တာရှိတယ်ဟုတ်တယ်ဟုတ်တယ်အဲ့လိုရှိတယ်ဟောအဲပပလူကြည့်နာအဲအဲချစ်တယ်လို့ပြောတယ်ချစ်တယ်ချစ်တယ်ဆော့မယားဆော့မယားအဲကြောက်မကြောက်မကြောက်ဒါပပလည်းသွားမယ်เอ๊ะตําแม่ตําดิไอ้เหี้ยตัวตําแม่ตําแม่ตําแม่เอ๊ะล่ะบ่าวก็ซ่อมแม่ซ่อมแม่ตาปิดละเปียปิดละตําแม่เอ๊ะโหมดแล้วมาหอกก็หอมมาก็หอมมาก็หอมมาเอ๊ะล่ะมาดิละยายอ่ะแม่โหมดเอ๊ะเอ๊ะบุลงโหมดอ่ะမလေးတို့ကြမှာလို့ခဏလေးပြည်လိုက်တော့မပါဘူးပုံမှန်ပုတ်ပြတော့ကိုတို့ဟိုပါပေါ့အမြဲတမ်းဟိုစတဒေးဆန်ဒေးတော့ဟိုမပုတ်ပြပေါ်ညီလေးရဲ့အိမ်မှာလဲဟိုကိုတို့ကလဲကိုလဲဟိုလုပ်ငန်းတွေရှိကြတော့လေလုပ်ငန်းတွေရှိကြတော့အားတဲ့ချိန်ကြီးကအမြဲတမ်းပုတ်ပြပါတယ်ဟိုသမီးအကြီးဆုံးကဟိုက18နှစ်သမီးကြီးဆုံးက18နှစ်ဟိုဟာဟိုအလက်ကလေးက12နှစ်ဒါရရောအငယ်ဆုံးလေးအဲသမီး3ယောက်ဟုတ်သမီး3ယောက်သမီးကြီးလည်း3ယောက်ဟုတ်သမီး3ယောက်အခုအခုနောက်ပိုင်းကျအခုဘယ်နေရာသွေးသွားဟိုပါအဲခစ္စည်းစာပဲမေးကြတာဗောနော်ဟိုအဲ့လိုမျိုးပြောနေကြတော့ဟိုဝမ်းတာတာဗောနော်အော်ကိုသမီးလေးကိုချစ်ကြတယ်ဗောကိုသမီးလေးကိုချစ်ကြတယ်ဘယ်နေရာပဲသွေးသွားဟိုခစ္စည်းစာလေးပါလာပါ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 စီလားမမချင်းလားအေးမမပါအင်တာဗျူးနေလားเออปะป๊าโหอ่ะดิโหอะกูตัวอ่ะบลูขอแม้ซะโหไม่ต้องมาอินเทอร์วิวนี่แหละเลยมานี่ไม่ได้หรอกมะจ๊ะตัดตาเลยเป้ตึกตัดตาเลยตัดตาเลยฮัลโหลป่ะเบ๋โหไปตั้วๆโหคิสิตาเลยปาล่าสุบิ๊ดแล้วไปอเมียนะเมจ่าแล้วกูตัวทุจแจกก็ตัวอ่ะป่ะไอ้มาโหไอ้อะไรเหมือนกูซ้าจนไหนมั้ยซะตัวอะไรเหมือนม้อตอกดิမျိုးโหตัวอแกนนี่ไอ้หลุๆๆใส่ไม่อยากอูป่ะเนาะแล้วเงี้ยๆนี่อ่ะตะนิดจ่อๆนี่อ่ะตัวโหตารุขอแท้แหละကိုတို့ကိုဖျားကြော့တယ်အမျိုးသမီးဖျားကြော့တယ်ဖျားကြော့တဲ့အချိန်မှာ तू ကဟိုဘောဟိုတာရုဝင်ခေါ်တဲ့အချိန်မှာကိုတို့လန့်သွားတာဗောနော်ဘသူများပြောနေတယ်လဲဗောနော်ပြီးတော့မှ तू ဖြစ်နေတဲ့အခါကျတော့အံ့ဩသွားတယ်ဗောနော်စာမြင်တဲ့အတိုင်းပဲလေခင်ဗျားကငါတလောက်နေနေစာရတယ်ဒီကနေ့မှာအတူရင်းနေရမယ်လို့แกนี่ซื้อที่มาเมซะเนี่ยบาบอกกินเลยแล้วตะบี้อ่ะบอกแหละตะตาลูกเออมันเสียเนี่ย
အဲ့တော့ဟိုကဦးနဲ့ပြောသလိုပေါ့နော်မိသားစုဆိုတာကတော့ကိုရှိတဲ့ဟိုသမီးလေးတွေဒီသားလေးတွေပြီပေါ့နော်ဘာနဲ့အချိန်လေးမှာပေါ့နော်ကလေးလေးတွေအချိန်ပေးကြပါဘာလို့လဲဆိုတော့ကိုကိုရမအောင်အမေရမအောင်အကုန်လုံးကကိုလုပ်ငန်းနဲ့ကိုဟိုခေါ်တော့မိသားစုကောင်းလို့နေနေကြတယ်ဆက်ဆံနေကြတယ်ဆောင်းဝင်းနေရတဲ့ဟိုလုပ်နေကြတယ်ဆိုတော့ပေါ့နော်အဲ့ဒီအတွက်ဆိုတဲ့ခါကျတော့ဟိုတနင်္လာတော့ပဲအချိန်ရရနှစ်နိုင်တော့ပဲအချိန်ရရပေါ့နော်တစ်ပတ်ပဲတစ်ပတ်မှတနင်္လာတော့ပဲအချိန်ရရတစ်လမှာအချိန်တစ်နိုင်တော့ပဲရရပေါ့နော်အဲ့လိုမျိုးလေးတွေမှာဒီနဲ့ပတ်သက်ပြီးတော့ဒီပွက်လာခဲ့တဲ့ဒီကလေးလေးတွေကိုအချိန်လေးတွေပြည့်ပြည့်ကလေးတစ်စားနဲ့လာပြီးတော့ဝင်းဝင်းနဲ့ဒီမလေးတို့လေးတို့ဟက်ပီနော်ဆယ်လီဘရီဖွဲ့ကိုလည်းကျေးဇူးတင်ပြည့်ပြည့်တော့ကိုရဲ့အပြည့်တွေတော့ပြည့်တယ်ချေတော့ပြည့်မယ်တော့ဒီကမင်းရဲ့ဒီလိုပါလို့ပါတယ်ဘယ်လိုလဲလောဘရလို့ဆက်တတ်တာလေးပါ